ောင်စုမြန်မာနိုင်ငံတော်အစိုးရဟာပညာရေးကိုကမ္ဘာ့အဆင့်တန်းမှီစေဖို့အတွက်အစီအစဉ်ပေါင်းများစွာကိုရေးဆွဲချမှတ်လျက်ရှိရာမှာခေတ်နဲ့အညီတိုးတက်ပြောင်းလဲလာတဲ့သတင်းအချက်အလက်ဤပညာရက်တွေကိုအသုံးချကာဆောင်ရွက်လျက်ရှိပါတယ်။အခုအခါမှာတော့ပညာရေးဝန်ကြီးဌာနအနေနဲ့ရုပ်သံလိုင်းတွေကတဆင့်မိဘပြည်သူចောင်းသားចောင်းသူတွေကိုအသိပညာဗဟုသုတတွေရရှိစေမယ်ပညာရေးပညာပေးအစီအစဉ်တွေအပြင်အခြေခံပညာကျောင်းတွေရဲ့ဤစဉ်လှုပ်ရှားမှုတွေနဲ့ကျောင်းသင်ကန်းစာတွေကိုပါထုတ်လွှင့်ပြသလျက်ရှိရမှာဒီကနေ့မှာဆိုရင်တော့မန္တလေးတိုင်းဒေသကြီးချမ်းအီးတာဆန်မြို့နယ်အမှတ်16အခြေခံပညာထက်တန်းကျောင်းရဲ့ဤစဉ်သင်ကြားသင်ယူမှုနဲ့ကျောင်းတွင်းလှုပ်ရှားမှုပုံရိပ်တွေကိုမိဘပြည်သူတွေအခုလိုပဲတွေ့မြင်ရမှာဖြစ်ပါတယ်ရှင်မတ်16အခြေခံပညာအထက်တန်းကျောင်းဟာဆိုရင်ဖြင့်လေးဧကကျယ်ဝန်းပြီးကျောင်းတော်ကြီးအတွင်းမှာလည်းအလွန်လှပတဲ့သစ်ပင်ပန်းမန်တွေပရဆေးပင်တွေနဲ့စိမ့်လန်းစုပြေးစွာစိုက်ပျိုးထားတာကိုတွေ့ရှိရပါတယ်မနေ့ကင်းအစမှာတော့တူညီဝတ်စုံလေးတွေနဲ့ကိုဝင်ကိုထမ်းပြီးဖြူစင်တဲ့ပုံရိပ်တွေနဲ့ကျောင်းတော်ကြီးစီကိုတက်တက်ကြွကြွပျော်ပျော်ရွှင်ရွှင်ချီးတက်လာတဲ့ကျောင်းသားကျောင်းသူလေးတွေရဲ့ချစ်စရာကောင်းတဲ့မြင်ကွင်းကိုလည်းအခုလိုပဲတွေ့မြင်ရမှာဖြစ်ပါတယ်ကျောင်းသားကျောင်းသူလေးတွေရဲ့တနေ့တာစာပေပညာကိုလေ့လာသင်ယူခြင်းကတော့မနေ့၈နာရီကနေညနေ၃နာရီအထိဖြစ်ပါတယ်။ကျောင်းတက်ခေါင်းလောင်းမထိုးခင်အချိန်မှာမိမိတို့တာဝန်ကြရာအသင်းအလိုက်သစ်ပင်ပန်းမန်တွေကိုရေလောင်းခြင်းအမှိုက်တွေကိုစနစ်တကျစွန့်ပစ်နိုင်စေဖို့အမှိုက်ဘုံးတွေကိုစီကံတကျထားရှိခြင်းစရာတွေကိုမိမိတို့စတင်ချိန်မရောက်ခင်ပြုလုပ်ဆောင်ရွက်နေတဲ့လှုပ်ရှားမှုတွေကိုလည်းတွေ့မြင်ခဲ့ကြရပါတယ်ကျောင်းတက်ခေါင်းလောင်းမထိုးခင်ကျောင်းဥစရာမကြီးကအတန်းမှုတွေနဲ့တနေ့တာပြုလုပ်ရမယ့်တာဝန်တွေကိုအစီအဝေးပြုလုပ်ပြီးကျောင်းတက်ချိန်မှာတော့ကျောင်းတော်ကြီးရဲ့အလံတိုင်ရှိမှတနေ့ကိုဒဒန်းချင်းစီအလိုက်စုဝေးသဖြင့်နေ့စဉ်ကျင်းပတယ်လို့သိခဲ့ရပါတယ်။ဟုတ်ကဲ့ကျွန်မကတော့မန္တလေးတိုင်းဒေသကြီးချမ်းအီးတာဆန်မြို့နယ်အမှတ်16အခြေခံပညာထက်တန်းကျောင်းကကျောင်းဆရာမကြီးဒေါက်တာဒီနီဖြစ်ပါတယ်။ဒီကျောင်းမှာကျောင်းသားကျောင်းသူအင်အားလည်းပဲ3960ရှိတယ်ဆက်ဆံမဝန်ထမ်းကလည်း100နဲ့မှ4ဦးရှိတယ်ကျမတို့ကတော့ဒါအားလုံးတည်ကြတဲ့အတိုင်းပဲပေါ့မိဘတွေကအသက်ကိုပေးတာပါကျမတို့ဆက်ဆံမတွေကအနာဂတ်ကိုပေးတာပါဒါကြောင့်မို့ကျမတို့ကဒီကလေးတွေအားလုံးကိုဆရာထက်တော်တဲ့တပည့်တွေဖြစ်စေချင်တာဟာကျမတို့ကျောင်းရဲ့အချိန်မှန်းချက်ပါပဲဆရာထက်တော်တဲ့တပည့်တွေရာနေတဆင်ကျမတို့နိုင်ငံတော်အတွက်အကျိုးပြုတဲ့တားကောင်းရတနာတမိကောင်းရတနာတွေဖြစ်လာဖို့ဆိုတာကျမကျောင်းရဲ့ချီးမွမ်းချက်ပဲဖြစ်ပါတယ်ကျမတို့အနေနဲ့ကလေးတွေပညာတက်ဖို့ဆိုတာမိဘတွေကတော့ကျမတို့ကိုပညာသင်ပေးဖို့ထွက်လိုက်တာပါသို့တော့ကျမတို့ကပညာကိုရင်သွားလို့မရပါဘူးနံပါတ်၁ကလေးတွေရဲ့စိတ်ဓာတ်ကောင်းအောင်ပြင်ဆင်ပေးရပါတယ်နံပါတ်၂အဲ့ဒီစိတ်ဓာတ်ကောင်းတဲ့ကလေးတွေကိုစီကံလိုက်နာတတ်တဲ့ကလေးတွေဖြစ်အောင်ပြုထောင်ကြရပါတယ်ပြီးတော့မှကျမတို့ကပညာကိုသင်ပေးရတာဖြစ်တဲ့အတွက်ကျမတို့ရဲ့ရည်မှန်းချက်ကတော့ရှေ့လျှောက်ပြီးတော့ကလေးတွေအားလုံးဒီစိတ်သက်စီကံပညာပြည့်ဝတဲ့နိုင်ငံသားကောင်းတမီးမွန်တွေဖြစ်လာဖို့ဆိုရဲရည်ရွယ်ချက်နဲ့ကျမတို့ဆက်လက်ပြီးတော့လုပ်ဆောင်သွားမှာဖြစ်ပါတယ်ဒီလိုစုဝေးသဖြင့်ကျင်းပပြုလုပ်တဲ့အခါတာဝန်ကြရာအတန်းအလိုက်နိုင်ငံတော်တချင်းကိုမန်ပါပါနဲ့တီးဆိုနေတဲ့ပုံရိပ်တွေဘင်းခရာတီးဝိုင်းကလည်းအပေးယူမြတာစွာဟန်ချက်ညီညီတီးခတ်နေတဲ့မြင်ကွင်းဟာဆိုရင်ဖြင့်အင်မတန်မှဂုဏ်ယူဝဲကောင်းပါပါလေ
လိုနိုင်ငံတော်တချင်းတီဆိုပြီးချိန်မှာတော့ကျောင်းအုပ်ဆရာမကြီးကကျောင်းသားကျောင်းသူတွေကိုဩဝါဒစကားပြောကြပြီးမြမာရုရဲ့ဓလိထုံးစံအတိုင်းမြတ်စွာဘုရားကိုစီမီပန်းရေချမ်းနဲ့တစ်သီးတွေကိုကတ်လှူပူဇော်ပြီးညီညာဖျက်ဖျက်ရရှိခိုးနေတဲ့ပုံရိပ်တွေကိုလည်းအခုလိုပဲတွေ့မြင်ရမှာဖြစ်ပါတယ်နနပိုင်းလုပ်ငန်းဆောင်တာများပြီးဆုံးချိန်မှာတော့ဆရာနဲ့တပည့်တင်စားတင်ယူမှုတွေကိုစတင်ပါတော့တယ်ဒီလိုစတင်ချိန်မှာတော့ကျောင်းတော်ကြီးရဲ့စတင်ကန်းအတွင်အကျန်းအလိုက်မတူညီတဲ့တင်စားတင်ယူမှုတွေနဲ့အပေးယူမျှတစွာတင်စားနေတဲ့ပုံရိပ်တွေကိုလည်းတွေ့မြင်ရမှာဖြစ်ပါတယ်ရာရီအပြင်စာပေကိုတင်ကြားရုံသာမကအသိပညာဗဟုသုတရီရရှိလာစေဖို့အတွက်စာချိရိုက်အတွင်းမှာများစွာသောစာအုပ်တွေထားရှိပြီးကျောင်းသားကျောင်းသူတွေကလည်းမိမိတို့ရဲ့တိုးတက်တဲ့အနာဂတ်ကိုအကောင့်ထဲပေါ်ဆောင်ရွက်နိုင်မှုအတွက်သူတို့စိတ်ဝင်စားတဲ့စာအုပ်တွေကိုလေ့လာနေကြပါတယ်ဒီလိုလေ့လာဖတ်ရှုခြင်းအပြင်ရရှိလာတဲ့အကျိုးကျေးဇူးတွေအကြောင်းကိုအခုလိုပဲပြောကြားခဲ့ပါတယ်အမှတ်16အခြေခံပညာထက်တန်းကျောင်းမှာကျောင်းသားကျောင်းသူတွေအတွက်ကျောင်းကျမ်းမာရေးစေပေးကမ်းထားရှိပြီးစေကမ်းအထွေမှာတော့အစာအစာကိုမျှမျှတတအစားသုံးတတ်စေဖို့အသိပညာပေးစာဆောင်တွေကျမ်းမာရေးနဲ့ပတ်သက်တဲ့နံရံကပ်ပိုစတာတွေချိတ်ဆွဲထားတာကိုလည်းတွေ့ရှိခဲ့ရပါတယ်ဒါရင်မကသေးပဲတက်ငါးတန်လုပ်ငန်းတွေကတသက်အပါအဝင်ဖြစ်တဲ့အင်တာတန်ဆိုတဲ့အချက်ကိုအထူးအလေးထားဆောင်ရွက်ထားတာကိုလည်းတွေ့မြင်ခဲ့ရပါတယ်။တဘာဝတရားလှပဖို့ရေအိမ်ဆောက်လုပ်သုံးဆွဲချစုဆိုတဲ့စောင့်ပုံးနဲ့အညီကျန်းမာရေးနဲ့ညီညွတ်ပြီးလုံခြုံစိတ်ချရတဲ့ရေအိမ်ပေါင်း124လုံးကိုစနစ်တကျဆောက်လုပ်ပြီးအသုံးပြုလျက်ရှိပါတယ်။မိဘပြည်သူများရှင်အခြေခံပညာကျောင်းတွေမှာဆရာဆရာမတွေကကျောင်းသားကျောင်းသူတွေကိုကျောင်းသင်ကန်းစာတွေသင်ကြားပေးရုံသာမကကိုယ်တိုင်လေ့လာသင်ယူနိုင်စေဖို့အတွက်လက်တွေ့ခန်းတွေမှာဘာသာရပ်အလိုက်သင်ထောက်ကူပစ္စည်းတွေနဲ့မိမိတို့ကိုယ်တိုင်ပြုလုပ်စေပြီးခင့်တဲ့အညီနည်းပညာတွေကိုအသုံးချတတ်စေဖို့ကွန်ပျူတာတွေနဲ့စနစ်တကျသင်ကြားနေတဲ့ပုံရိပ်တွေကိုအခုလိုတွေ့မြင်ရမှာဖြစ်ပါတယ်စာပေပညာသာမကပဲပကြီး၊ဂီတာ၊ရတ္တာ၊အိမ်တွင်းမှုအနုပညာရက်တွေကိုလည်းမျက်နှိုးတံမိုးထားပြီးစီးချက်ညီညီတီးဆိုတတ်စေဖို့ချင့်မြက်နိုးတတ်စေဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့သင်ကြားသင်ယူနေကြတဲ့အမြင့်ကွင်းဟာဆိုရင်ဖြင့်အင်မတန်မှလေးစားပွဲကောင်းလှပါတယ်
တွေအပြင်သစ်ပင်လေးတွေကိုချစ်မြတ်နိုးပြီးတဘာဝတရားကြောင့်ဖြစ်ပေါ်လာတဲ့အကြောင်းအရာတွေကိုကာကွယ်တတ်စေဖို့တဘာဝပတ်ဝန်းကျင်ပြကန်းထားရှိပြီးဒီလိုပြကန်းထားရှိခြင်းကြောင့်ရရှိလာတဲ့ကောင်းကျိုးဆိုးကျိုးတွေကိုလည်းတာဝန်ရှိသူတဦးကအခုလိုပဲပြောကြားခဲ့ပါတယ်ရှငကြည့်ပြည်သက်များရှင်ပညာရေးဖြင့်ခင်မိဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်တည်တည့်ရထူထောင်ရာမှဆရာနဲ့ចောင်းသားဘာသာရဲ့အလိုက်အပေးယူမျှတာစွာဟန်ချက်ညီညီတင်ကြားတင်ယူနေပေမဲ့လည်းအဖက်ဖက်မှဝိုင်းဝန်းပန့်ပိုးပြီးမှသာပုံမကောင်းမွန်နဲ့နိုင်ငံသားကောင်းတွေပေါ်ထွက်လာမှာဖြစ်ပါတယ်။ဒါကြောင့်မိဘဆရာပူပေါင်းမှသာကလေးတွေရဲ့အနာဂတ်ပညာရေးဟာပုံမကောင်းမွန်လာမှာဖြစ်ပါကြောင်းရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ရှင်။